ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးကြီးအခုမေကွန်းရှင်ကမက်ကေတီးရဲ့ဆရာကြီးဟုတ်ပြီဗျာအသက်က38နှစ်ပါ38အရွယ်ကောင်းနော်ဟုတ်ကဲ့အရှင်မပါဆရာကြီးဟုတ်ပြီမန္တလေးမှာနေပါတယ်ဟုတ်ပြီသူမေးထားတာမေကွန်းလေးကတော့ဆရာကြီးရှင်နဲ့ဘဲဘက်ခါကပူနေသလိုခံစားနေရလို့ပါတဲ့ခါရဲ့ဘဲဘက်နော်ဟုတ်ကဲ့ခါရဲ့ဘဲဘက်ဟုတ်ပြီနေပူမိရင်နဲ့မိဘနာကက်ရင်နဲ့ပိုပူလာသလိုဖြစ်နေပါတယ်တဲ့ဟုတ်ပြီခါကြောညက်တာလားတဲ့အပူအောင်းတာလားတဲ့ဟုတ်ပြီကြောက်ကက်ထိနေတာလားတဲ့ဘာဖြစ်တာလဲမသိလို့ပါတဲ့ဟုတ်ပြီဘာလို့တင့်ပါသလဲတဲ့ဘာတွေလှုပ်ဆောင်တင့်ပါသလဲဆောင်ရံရှောင်ရံများကိုသိကျင်ပါတယ်ရှင်လို့ရေးထားပါတယ်ဟုတ်ပြီဟုတ်ပြီသူပြောတဲ့မိကုန်းလေးကသုံးခုနော်ဟုတ်ကဲ့ကြောက်ကက်ထိတာလားဟုတ်ခါကြောညက်တာခါကြောညက်တာလားအပူအောင်းတာလားအပူအောင်းတာလားပေါ့နော်ဟုတ်ကဲ့အဲ့ဒီသုံးခုထဲမှာအပွားနှစ်ခုပါအပါဝင်ပေါ့နော်ဟုတ်အပူအောင်းတာလို့ပြောရင်ဒါဘယ်လို့မှမမှားတော့ဘူးဟုတ်ကဲ့ဘာကြောင့်မမှားဘူးလဲဆိုရင်ဆရာကြီးတို့မြတ်မတိုင်ရင်စီပညာရဲ့ဟုတ်အဓိကကယောဂတွေစစ်တဲ့ခါမှာအုပ်စုနှစ်စုရှိတယ်ဟုတ်အပူလွန်လားအေးလွန်လားဟုတ်ကဲ့အပူအောင်းလားအေးအောင်းလားပေါ့သူစကားနဲ့ပြောရင်နော်ဟုတ်အဲ့တော့ तू ကအပူအောင်းတာသိကြတယ်လေဟုတ်အပူအောင်းတာသိကြတယ်ဆိုရင်ဖြည့်စေးကအေးတာနဲ့ဖြည့်ရမှာပေါ့ဟုတ်ကဲ့အေးတာဘာတွေနဲ့ဖြည့်မလဲလို့မေးရင်ရုပ်တစ်ခုထောက်ပတ်တဲ့ကံစေဥရုအာဟာရသုံးခုနော်ဟုတ်ကဲ့ကိုယ်ကံအပူစားဥမှသမီးရေအေးချိုးမလားရေနွေးချိုးမလားဟုတ်ကဲ့နော်အခုဆိုရင်ရေနွေးမချိုးသေးဘူးပေါ့ဟုတ်နော်မှုရနဲ့အိမ်မလားတင်ပြရနဲ့အိမ်မလားဟုတ်တင်ပြရနဲ့အိမ်ရမယ်ပေါ့ဥမာကိုအိမ်မှာရှိထိုင်ကိုကိုဆိုဖာနဲ့အိမ်ထိုင်မလားကျင်းကတာနဲ့ထိုင်မလားအဲ့လိုဟာလေးတွေကကိုပြရမယ်ကံပေါ့နော်စိတ်ဆိုတာကတော့အရေးကြီးတယ်တင်ပြအရေးအကြီးဆုံးပဲလေဟုတ်နော်စိတ်ထောင်းရင်ဗာကြည့်တယ်လေပူကြည့်တယ်ဆရာကြီးအဲ့စိတ်ပူတဲ့အပူကပူဆိုးတယ်ပူဆိုးတယ်ဟုတ်ဆိုစိတ်အပူဘယ်သူမှမဖြေလျော့လို့မရကိုပဲဖြေလျော့ရမှာဟုတ်ကဲ့ပါနော်ပူစရာတွေ့လာပြီဆိုတော့တွေ့လာရင်ဖြန့်ကျက်ပြီးတော့ကြည့်လိုက်ပတ်ဝန်းကျင်ကိုဖြန့်ကျက်ပြီးကြည့်လိုက်ကိုယ်ရဲ့ဆိုးတဲ့လူတွေအများကြီးပဲကိုယ်ရဲ့တာတဲ့လူတွေအများကြီးပဲဟုတ်အဲ့ကြားထဲမှာကိုကဩငားတဲ့ဆိုးတဲ့လူတွေအများကြီးပါလားလို့အဲ့လိုဖြန့်ကျက်ကြည့်လိုက်လို့ရှင်ခဏစိတ်ကအလိုလိုပါဖြစ်သွားတယ်အေးသွားတယ်ပေါ့နော်စိတ်အေးသွားမယ်ခဏကံပြင်းမယ်စိတ်ပြင်းမယ်နော်ဥရုကတော့ဥရုဆိုတာကအပူအေးပွဲဟာအဲ့တော့နိုင်ငံတနိုင်ငံလုံးအတိုင်းအတာနဲ့ပြောရင်တော့ဥရုကပူတဲ့အဲ့ဥရုလေဒါပေမဲ့အဲ့ဒီပူတာကိုကိုကအေးအောင်ပြပြင်ရွာမှာပေါ့ဥပမာကိုရင်ရှိမှာတစ်ပင်မရှိရင်တစ်ပင်ဆိုင်ဆိုင်ဟာတစ်ပင်ရှိရင်တိတ်အေးတာဆရာအိမ်ရှိမှာဆိုခီးမင်းသူကြီးကြီးတော့14ပင်နော်14ပင်ဟာဘယ်အချိန်မှဖြစ်ဖြစ်ထွက်လာချောင်အများတန်းအေးနေအေးနေဟာမတ်တွေဆိုင်နောက်ပြီးတော့မိုးတဲ့အမိုးเนาะပူတဲ့တွတ်လို့မိုးမှာတဲ့အချား easy တဲ့ကြောက်ပြားကြောက်ပြားတို့လို့ဟာတမိုးရဲ့မျက်နှာကျက်တတ်တာမျိုးတို့လို့ဟာအဲ့လိုပြင်ယူရတာပေါ့ဒီမိအေးတာเนาะအဲ့တော့ကံပြင်းမဲ့စိတ်ပြင်းမဲ့ဥရုပြင်းမဲ့ဥရုပြင်းမဲ့အာဟာရပြင်းမဲ့ဟာအဲ့ဒီကံစိတ်ဥရုအာဟာရတဲ့မှာရှိရကံစိတ်ဥရုစာတော့တာမြင်ညပဲဟုတ်ဗราณအကြဆုံးကတော့ဆရာတို့စေပညာရအာဟာရဗราณပါဘာကြောင့်ဗราณလဲလို့မေးမြတ်စွာဘုရားတပ်ပိတ္တာအာဟာရတိတိကာအလုံးစုံသောတရဝါမှာသူအာဟာရနဲ့သူအရေးပါတယ်ဘရွေးစိတ်ကလေးကသူကထင်ချက်မစားရဲ့အန္တရာယ်ရှိတယ်သူလည်းထင်ချက်လိုတယ်ဘုဟတ်လည်းဘုဟတ်အစာပေါ့ကိုချင်းတဲ့ရတဲ့ချင်းတဲ့အစားဆင်ရတဲ့ဆင်အစားအဲ့လိုတပ်ပိတ္တအာဟာရသူအာဟာရသူချင်းမှာလူကြတော့ဘာဖြစ်လဲဆိုတော့လူကအစုံစားတဲ့ဘဝလေးပေါ့မှာအရသာ6ပါအကုန်စားတယ်အသားလည်းစားတယ်အသီးရည်လည်းစားတယ်အကုန်စားတယ်အကုန်စားတယ်ဟာအဲ့ထက်မှာအုပ်စုခွဲလိုက်ရမှာပေါ့နော်အကုန်စားတယ်မှာပူရာနဲ့အေးရာနှစ်ခုအဲ့ဒီအုပ်စုအကုန်ခွဲရမှာနော်အသီးရွက်စေအသီးရွက်အပူတွေဆိုမစားသင့်ဘူးဟာဥမာသမီးကြောင်ရှာတို့တမာတို့ရေရို့မစားဘူးဟာမဲစီလီတို့ခွေးတော်တို့စားမယ်အသားထဲမှာဆိုရင်အသားထဲမှာစိတ်သားတို့အမဲသားတို့မစားဘူးငါစားမယ်နော်အဲ့လိုပဲထဲမှာဆိုရင်ပဲထဲမှာမြေပဲတို့ပဲကြီးတို့မစားဘူး
ပဲနီလေးတို့ပဲဂရိပါတို့ပဲရစာတို့စားမယ်အဲ့လိုအပူအေးနှစ်ခုမှာအေးတဲ့အစာအာဟာရတွေပြင်စားပါကံစိဥရုအာဟာရလေးခုအဲ့ဒါမှာသုံးခုကတော့တာမြင်ရလို့ပြောတယ်နော်ပရဏာကအာဟာရအဲ့ဒီအာဟာရကိုခုပြောတာဟာတူရှင်းပေမဲ့လို့လူရင်းကိုရောက်နေပါပြီဟာအပူနဲ့အေးပဲဟာအသားပေးစားမလဲအေးကိုအသားပေးစားဘာကြောင့်လဲပူလို့ပါအခုခေတ်အခုခေတ်အခုခေတ်လို့ပြောရမယ်နော်ဟုတ်လွန်ခဲ့တဲ့နှစ်30လောက်ကတော့အေးတွေလွန်အေးတွေများတော့ဟာအပူတွေစားပြရတယ်ဆရာတို့ကိုယ်တိုင်အဲလွန်ခဲ့တဲ့နှစ်30လောက်ရောက်ဆိုရင်စီးတွေပေါ်ထားရတယ်မုတ်ဆိုးကြော်တို့လူပူတဲ့စီးတွေပေါ့နော်စီးပူတွေပေါ်ထားရတယ်အခုဆရာရှိမှရှိတဲ့စီးဆိုစီးအပူဆိုတစ်စီးပါတော့မရှိဘူးဟာတိုက်ဆရာလူကလည်းလူတယောက်တရားတော့ရောက်မှာပေါ့နော်လာကူးတဲ့လူနာတရားတယောက်မှာတရားတရားဆိုတယောက်ကဘယ်ရောက်လာတရားအပြင်ဘိုက်ထဲရဆီမမွေးတဲ့ခလေးဘိုက်ထဲရပါပူနေတာဟာအမေကပူတာတွေဆိုခရီးကဘိုက်ထဲကပူတာပူနေရပူချောင်းဘယ်လိုထင်ကြဆိုမွေးလိုက်လို့ရှိရင်စပင်းမပါလားစပင်းမပါဘူးနော်မွေးလိုက်လို့ရှိရင်များတယ်ဒီဟမ်ဒီခေတ်အခုခေတ်ကလေးတွေစပင်းမပါတာများတယ်စပင်းပါတာကိစ္စမရှိဘူးညချီလို့မရဘူးတဲ့ဟာနော်ဟိုတရားတော့ဆရာအဲ့ကြောင့်ပြောတော့အဲ့ဒါဖွားမြတ်ဟိုဆရာမကြောက်ပြည်ဆရာရဲ့ကျမတို့ဖွားမြတ်ခွဲလိုက်တာပေါ့နော် operation လုပ်တာပေါ့နော်ခွဲလိုက်ပြီးအထက်ကလေးကိုဘလူးကန်ရမှမသိဘူးတဲ့အထက်ကလေးမှာအနာရီနေတဲ့ဟာဟာအဲ့တော့မဖွားခင်နေကွာအနာရီရှိတယ်အဲ့နာရီကသူ့အတူအလူလူရောက်လာတာလားအစာအာဟာရကြောင့်ရောက်လာလားအစာအာဟာရကြောင့်ရောက်လားအမေလုပ်တဲ့သူကအာပူရှာဘူးမုန်တီတင်မော်တီတော့မာလာရှန်ကုန်ကြီးစားပြီးတော့ကိုယ်ဆောင်ထားရင်ခလေးရအဲ့လိုမမွေးတဲ့အနာရှိမှာမွေးလိုက်တယ်လေစိမဲမပါဘူးအနာရမတန်ဆောင်မှုအဲ့လိုဖြစ်ကြပါလေ။ရောက်မလို့အခုခေတ်ကံစိတ်ဥရုအာဟာရအားလုံးအပူတွေလွှမ်းခြုံတဲ့အချိန်မှာအာဟာရအပူကိုပြင်ပါလို့ရေပြောတာအဓိကထားပြောတာပဲ။ဟုတ်။ဒါကြောင့်လဲဆိုရင်တပ်ပိတ္တအာဟာရတတိကနောက်သကစင်တစ်ခုရှိကြမလား။အစာလဲစေလေးအစာဟာအစာလဲစေစေလေးအစာဒါကိုပို့ပြီးတော့နီးကပ်ပြီးတော့ထိအောင်ဆိုပြီးဆရာတော်ပြောလေးရှိတယ်မိဖို့ကြောင့်ကိုဘာလို့အမြင်တမ်းစေကန်းလို့အမြင်တမ်းပါစေကန်းလို့အမြင်တမ်းပဲဈေးကိုသွားလို့ရှိရင်ချင်းတော်လေးကဘာချင်းတော်လေးဖြစ်ရမှာလဲစေချင်းတော်လေးဖြစ်ရစေချင်းတော်လေးဖြစ်ရမယ်ကိုမိသားစုတဲ့တဲ့အေးဓာတွေဝင်လာမယ်အဲ့တော့ဖွင့်ကိုအကြိုက်တွေကိုဝယ်တော့စေချင်းတော်ဖြစ်မလားအစိတ်ဖြစ်မလားအစိတ်ချင်းတော်ဖြစ်မလားစေချင်းတော်ဖြစ်မလားကြောင်မလို့ခြေတော်လေးမှာကိုရေးထားမှာနော်စေချင်းတော်လို့ရေးထားရမယ်ဟာမြို့ကန်ကလည်းဘာနဲ့တူအောင်ထားမလဲစေကန်းနဲ့တူအောင်စေကန်းတူအောင်ထားမယ်ဝိထစားတာလည်းဘာနဲ့တူအောင်ဝင်မလဲစေကန်းနဲ့ဟုတ်လားလူမမာလေးဝေ့ရမယ်ဟာလူမမာဆိုကျမ်းမာအောင်ပြောတာနော်လူမမာနေတာမဟုတ်ဘူးဟာအပူတွေဝေ့မလားအေးအေးဝေ့မလားအေးအေးတွေဝေ့ရမယ်ဆရာအိတ်မယ်နော်အပူနဲ့အိတ်မလားအေးနဲ့အိတ်မလားအေးနဲ့အေးရမယ်ဆရာဥမာကျမမနေ့တိုင်းမေးတာဘူးခင်မမှုရလေးအဲ့ဒီပုံမှာဗာလေးထက်ခင်တာဗျဖြာလေးထက်ခင်ပါဆရာဖြာလေးထက်ခင်မသိဘူးပြန်နော်အဲ့လိုအိတ်ချင်းကံစိတ်ဥရုအဟာရတွေကိုပြင်လိုက်လို့ရှိရင်ယောဂဟာစေကုတာအထက်ကိုများစွာအကျိုးများပါတယ်အကျိုးရှိပါတယ်လို့ဆရာရဲ့လို့အားပြေစကားပြောကြခြင်းပါတယ်ဟုတ်ကဲ့ပါတကယ်တမ်းကျတော့ပြောနေတာဖွယ်ရပြောနေတာတကယ်ယုံကြည်လို့လိုက်နိုင်ရင်เบรอซ่าไล่นามาเลยချက်ချင်းပါဆရာကြီးခုပေါ့ဟာအခုကိုရှိမှာလိုက်စီရဟာအပူရှိရင်မစားဘူးเนาะပူနေတာရှိရင်အေးအောင်ထားပိတ်လိုက်မယ်เนาะအဲ့လိုပြင်လိုက်ရင်ချက်ချင်းပြင်ရင်ချက်ချင်းအကျိုးရှိတာပဲလေဒါဆိုအဂါလီကကာလာမချောင်ဟာအကျိုးပေးပါတယ်လို့เนาะဆရာမလို့မြမတိုင်ရဲ့စီးပညာရဲ့အာကူးစရာကောင်းတာအဲ့လိုအဂါလီကအခါမလတ်အကျိုးပေးသလိုနောက်ပြီးတော့မြတ်ဆေးပညာကိုအားလုံးကအခုချိန်ကြီးခက်ဆက်ဆက်ခက်တွေဘလောက်ပြောင်းလာပြောင်းလာဘာကြောင့်အားကိုးလဲဆိုရယ်စကလုံးတစ်လုံးရှိကြရတာနော်တိတ်ခိုင်ပါလေဘာပြတ်ချင်တိုင်းရင်စီတော့တယ်အမြင့်ပြတ်ချင်ဆရာအမြင့်ပြတ်ချင်ထပ်မဲ့တော့ဖြစ်ချင်တိုင်းရင်စီတော့ပါတဲ့နော်ဒါကြောင့်မလို့အမြင့်ပြတ်ဖို့အတွက်ဆရာတို့ကလည်းပဲဆရာတို့ညံ့မိသလောက်ပေါ့နော်ဆရာတို့ရဲ့ဆရာဆရာကြီးများရဲ့တုန်တုန်ဆုံးမမှုကိုယ့်ရဲ့လီလာပေါက်ဆက်မှုနဲ့အမြင့်ပြည့်မဲ့အရာတွေအမြင့်ပြည့်မဲ့တတ်စာတွေကြီးပဲကျွေးနေပါလေလို့အဲ့လိုလေးဆရာကြီးကနော်အားလဲအားပေးစကားပေါ့ဟုတ်ကဲ့ပါခွန်လဲခွန်အားဖြစ်စေကြပါလေလို့ကျေးဇူးတင်ပါတယ်ဆရာကြီးရှင်အားလို့အစာဝအနာကင်းပါရှင်ကြပါစီဗျာ